channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်နေလာပေတဲ့ mobile application မှာကြိုဆိုပါရစေ။ဒီနေ့ဒါအတွက်နေလာရဲ့မင်္ဂလာခါပေးစီစဉ်မှာဖြစ်ပါရစေ။ခဏသားများအားလုံးစိတ်ချမ်းသာရင်ကိုကြီးကျမ်းမာခြင်းနဲ့ရှိကြပါစေ။ဒီနေ့ဒါကိုလည်းမင်္ဂလာတရားအောင်နဲ့ညီကြံ့ကြံ့နေတတ်နိုင်ပါစေလို့ဆုမကောင်းတောင်းပါရစေ။ဒီနေ့မှာခဏသားများအားလုံးနဲ့မင်္ဂလာခါပေးတဲ့ကိစ္စမျိုးတွေ၊ဆောင်းရှောင်းကိစ္စတွေ၊အကျိုးပေးမယ့်အဝတ်အစားသုံးဆောင်အရောင်းတွေ၊ lucky number တွေ၊အညံ့အဆိုးတွေပြပြောင်းစေမယ့်ရည်ရည်အစီအစဉ်တွေစသဖြင့်အကြောင်းအရာစုံလေးလင်းကိုပြောပေးချင်တာဖြစ်တယ်။ဒီနေ့အမျိုးမှာတက်ခဲ1383ခုကဆုံလာတဲ့12ရက်စနေနေ့လည်းဖြစ်ပါတယ်ခရစ်နှစ် 2022 ခုနှစ်မေလ22ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်4:43မိနစ်မှာအောင်းတက်ပါတယ်မနက် 5:31 မိနစ်ကနေထွက်ပြီးတော့ညနေ 6:39 ကနေဝင်တယ်လက်နေရက်ကအနောက်တောင်ရက်ဖြစ်ပြီးတော့ညနေရက်ကအရှေ့မြောက်ရက်ဖြစ်ပါတယ်ခီးရီသွားမယ်ဆိုရင်တော့နောက်ရက်ကိုရှောင်ပြီးသွားပါဆန်ဒီယာရက်ကတောင်ရက်ပဲဖြစ်ပါတယ်လက်သမားမြေခံရခွေးမြေခံတဲ့နေ့ရက်ဖြစ်ပြီးတော့ပျက်စီးဆုံးရှုံးမှုတွေကိုပြီးတာဖြစ်တဲ့အတွက်ဒီလိုနေ့ရက်ဒီမှာပြင်အောင်လေးတွေတဲလေးတွေနော်ကိုရောင်လေးတွေစောက်ကျင်တာစီယိုကာကျင်တာမြေချင်းတူဆတာမျိုးတွေလုံးဝမလုပ်တတ်ပါဘူးဒီထိမြေခံဗတို့မြေခံပြီးအေးချမ်းမှုတွေကိုပေးတာဖြစ်တဲ့အတွက်ခိုင်မာတဲ့တိုက်တွေအိုးအိမ်တို့အထက်မြေဆောက်ဦးတွေတို့တထက်နဲ့ထက်စောက်ကြတာမျိုးတွေတို့လန်တရာစောက်လို့တာမျိုးတို့နော်မုတ်ဦးတွေနှက်လန်းတွေလောက်တာမျိုးတွေဒီနေ့မှာဆောက်ရလို့ကောင်းပါတယ်ဒီနေ့ကရရစာဖြစ်လို့ရကန်းနဲ့လဲတိုက်ဆံနေတဲ့နေရာဖြစ်ပါတယ်တီထိရတော့လာစမ်းတီထိဆက်တလုံးဖြစ်ပြီးတော့ပျော်ရွှင်မှုတွေကြော်ကြားမှုတွေကိုပေးတဲ့ဒါနတီတီကြောက်အောင်နေတဲ့နေရာပဲဖြစ်ပါတယ်။ဒါကြောင့်ဒီလိုနေရာတွေမှာဝန်ဆောင်မှုကိုပေးရတဲ့လုပ်ငန်းမျိုးတွေကိုဦးစားပေးဆောင်ရွက်လို့ကောင်းတယ်။ဂျားတွေကလည်းပွဲစားလုပ်ရတာဝန်ဆောင်မှုပေးရတာအကျိုးဆောင်ပေးရတာကူညီပေးရတဲ့အလုပ်တွေကကောင်းပါတယ်။ကြောက်မြတ်ရတနာတွေကိုဝယ်ယူတာပဲဖြစ်ဖြစ်စတဲ့ဆင်မြန်းတာပဲဖြစ်ဖြစ်ပြန်လည်ရောင်းချတာပဲဖြစ်တဲ့နော်ကြောက်မြတ်ရတနာနဲ့ပတ်သက်တဲ့လုပ်ငန်းရွှေလုပ်ငန်းရတနာလုပ်ငန်းတွေကဒီနေ့မှာအောင်မြင်တဲ့လွယ်ကူတဲ့အဆင်ပြေတတ်တဲ့နေရာပါလူအများနဲ့အတင်းအဖွဲ့နဲ့လောက်ရတဲ့ကိစ္စမျိုးတွေပုံပေါ်အောင်မြင်တတ်တယ်တူတူရောက်တဲ့လောက်တာကထင်တိုင်းမပေါက်ဆိုတာမျိုးဖြစ်တတ်ပြီးတော့အများနဲ့လက်တွဲညီညီလုပ်ကြည့်ပါဒီနေ့ကပုံမကန်ကောင်းတတ်ပါတယ်ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းအထူးဆောင်ရွက်လို့ကောင်းပါတယ်ရှင်ပြူတာနားတာပစင်းခန့်တာမျိုးတွေလောက်ကတော့လုပ်လို့ရပါတယ်ရေနဲ့ဆက်ဆက်တဲ့လုပ်ငန်းမျိုးတွေအဆင်ပြေတတ်တယ်ရေတန်းလုပ်ငန်းအချို့ကြီးအေးလုပ်ငန်းမျိုးတွေအဆင်ပြေတတ်တယ်ရင်အပူပစ္စည်းဆက်အပူပစ္စည်းဆက်သုံးစီချောစီဒီလိုအယောင်းဝယ်လုပ်ငန်းမျိုးတွေလည်းဒီနေ့မှာရောင်းမန်းဝယ်ပန်းပွင့်နိုင်တယ်ဆိုတဲ့ပုံစံမျိုးတွေ့ရတယ်အဆောက်အဦးနဲ့ပတ်သက်တဲ့လိုအပ်တဲ့ဆောက်လုပ်ရေးပစ္စည်းတွေအိမ် decoration နဲ့ပတ်သက်တဲ့ပစ္စည်းရောင်းချတဲ့လုပ်ငန်းမျိုးတွေအဆင်ပြေနိုင်တယ်။ရှောင်းတဲ့နာရီတွေကတော့ရက်အစားဖြစ်ပေမဲ့ရက်ကန်းနဲ့တိုက်ဆိုင်နေတာဖြစ်တဲ့အတွက်လောကီမင်္ဂလာကိစ္စတွေဖြစ်တဲ့လက်ထက်ထိမှတာတွေစိတ်ဆက်တာတွေမင်္ဂလာစကားပြောတာတွေကြီးကျယ်တဲ့မင်္ဂလာခန်းတာတွေစင်ကျင်းပတာမျိုးတွေတော့ဒီနေ့မှဆောင်ရွက်လို့မကောင်းသေးဘူး။ဒီနေ့အမွေရင်သွေးငယ်ကမရဏဘဝဖြစ်တဲ့ကန့်ဆန်းဖြစ်တဲ့ပိဋကရာသီဘဝဖြစ်ပါတယ်။နောက်ဒီနေ့အမွေရင်သွေးငယ်ဒီအနေနဲ့အဝေးနိုင်ငံသားအရိကန်နဲ့တိတ်ကောင်းတယ်ဒါအပြင်ဒီနေ့မွေးရင်းနှီးငယ်ကဘာသာစကားကျွမ်းကျင်မှုသူများထက်တာပါတယ်ဘာသာစကားတစ်ခုတည်းမကပဲနဲ့နှမျိုးသုံးမျိုးထိတက်နိုင်တယ်ဘာသာစကားတင်ကြားမှုလွယ်ကူတဲ့ကန်စာတာပါပါတယ်ဒါကြောင့်ပဲနိုင်ငံခြားဘာသာစကားတွေသူများတွေတက်ပို့ပြီးတက်လွယ်တယ်ဆိုတဲ့ဖွားစာတာရှင်ဖြစ်နေတာကိုတွေ့ရတယ်ဒါအပြင်ဒီနေ့မွေးရင်းနှီးငယ်ရဲ့အားသာချက်အနေနဲ့ဘဲကီးကိစ္စကိုမဆိုးအနှုတ်စိတ်အသေးစိတ်လောက်ကတဲ့အလုပ်တွေမှာအောင်မြင်တတ်တယ်နော်ဖုန်းလေးပြင်လိုက်တာမျိုးတို့နော်ပရိုဂရမ်ကြီးဆွဲတာမျိုးတို့ဟိုနာရီပြင်တာမျိုးတို့ဝါရင်းလောက်တာမျိုးတို့အခြားအနှုတ်စိတ်အသေးစိတ်လောက်ကတဲ့ကိစ္စတွေမှာအောင်ဆိုင်နိုင်စွမ်းသူများထက်ပိုတော်အောင်လုပ်နိုင်စွမ်းရှိတဲ့ဖွားစားတာရှင်တွေအဖြစ်တွေ့ရတယ်ဒီနေ့မွေးရင်းနှီးငယ်အနေနဲ့အားနဲ့ချက်အနေနဲ့ကျမ်းမာရေးဥကောင်းပိုင်းအားနဲ့တာကိုတွေ့ကြတယ်ဒါကြောင့်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့အာယုံကြောတွေအုံနှောက်တွေဥကောင်းနဲ့ပတ်သက်ပြီးထိမိကမ်းပြီးဖြစ်တာမျိုးတွေမဖြစ်အောင်ထိန်းသိမ်းဆောက်ရှောက်ဖို့လိုပါတယ်ဒီအတွက်ညနေမောင်းနဲ့ရာဟုကာလအမှောင်ကြီးတွေကနာနဲ့8:48မိနစ်ကနာနဲ့10:25မိနစ်အတွင်းကညံ့ဖြစ်တဲ့အချိန်ကာလပါဒါကြောင့်ဒီအချိန်ကာလမှာမင်္ဂလာအခါပြီးတာတွေရေးကြည့်တဲ့လုံမဆောင်တာပြုလုပ်တာတွေကိုပင့်ွယ်ပြုလုပ်တာတွေဂတိကဝပြုလုပ်တာမျိုးတွေကိုတော့တတ်နိုင်လောက်ရှောင်စေချင်ပါတယ်ဒီနေ့မှာကံကြမ္မာရဲ့အထောက်ပံ့ကိုရရှိနေတာကဒီနေ့ကနေအင်္ဂါကြတာပါလေဒီနေ့ဇာတိကကံကောင်းနေပြီးတော့တောက်ကြနဲ့တင်းလာကကံညံ့နေတာကိုတွေ့ရတယ်အမတောက်ကြသားမိနေကအထူးသဖြင့်ကျမရဲ့ခြူကြတဲ့ပြီးတင်းလာသားမိနေကတော့ငွေကြီးကံအားနေတာကိုတွေ့ရတယ်ကံအကောင်းဆုံးပြပြီးကံတင့်နေတာကတော့ဘုတ်တဘူးရအောင်စင်နေသားမိတွေပဲဖြစ်ပါတယ်
ทีนี้มาปั้นเอาเส้นแบบเอามาเนี่ยๆบาระเวซ่า3ซองนี่ก็ทุเรดาเวซ่า3ซวยจริงๆแล้วจม้าเนี่ยแม่ตาไปจริงก็ทุไปยาชิบาเลยดิมา9ตาเนี่ยอาลงด้วยลัคกี้นัมเบอร์ก็1กระนั้น2กระนั้นมาဖြစ်ပါတယ်ทีนี้มาเยจี้เกษาชิโดตั๋วออกเปียวโซโลกันส่งยามเลยส่วนเนาะงงปุ๊บเลยซาอีมาตั๋วออกเปียวโซโลกันไปแล้วปุ๊บโหอเส้นเปียวเลยกูช้อมมวยနိုင်มาတယ်อัญญะอสูรเปียวๆเสียบีกาวจูเลยยาสิมาเยเรียก็รอฮอลเลพยากัดลูบีတို့ဟာဆူတောင်းမှာလောက်ဆုံးတော့တွေးစဆင်နိုင်မလို့ယုံကြည်ပါရဲခொနဲ့သားပြောင်းကောင်းတော့လို့ဆန္ဒပြုပါပြီးတော့ဆင်းရဲနေငယ်ရဲ့ကိအောင်မမိကိုကိုစောက်တည်နိုင်တဲ့သူတွေဖြစ်ကြပါသေးဗျာပရိသတ်ကြီးကနေနာပေရဲ့ဝေဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MD ဖုန်းနဲ့8998ကိုဒီဒီလို့ပြပို့ပြီးတော့ရယူနိုင်ပါတယ် application ကို download လုပ်ခြင်းနဲ့တော့ Google Play Store ကနေပြီးတော့ install ပြလုပ်နိုင်ပါတယ်ရှင်နေနာကိုအားပေးနေကြတဲ့ပရိသတ်တခုချင်းစီကိုကျေးဇူးတူပဲရှင်ပါတယ်ရှင်